အားလုံးမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ Champion ပေးတတ်တဲ့အားလုံးမင်္ဂလာပါ။လက်ရှိ Champion Manchester City ကအိမ်ကွင်းမှာဒါ Rester Bakery ပေါ့လေ။ Sevilla Club Rester Bakery နဲ့ကန်ရတယ်။အိမ်ကွင်းမှာ Total Goal သွင်းခွင့်ပေါ့အချိန်30ကြိုမကရတယ်။ပထမပိုင်းမှာ Goal သွင်းချိန်အချိန်22ချိန်23ချိန်ရတယ်။တကယ်တော့ဥဆောင် Goal သွင်းတာကဧည့်သည်အသင်းကသွင်းသွားတာ။ Offside Trap ပေါ့လေ။ဒီလူကျွန်းထောင်ချောက်ကနေဒီ Ruben Dias ကိုကြော်ထွက်ပြီးတော့ဒါ Bukhari ကဥဆောင်ကိုတွင်းနေ45မိနစ်မှာတွင်းနေ Manchester City ကဒုတိယပိုင်းမှာပြန်လာပေမဲ့ဒီနေ့ဘက်မှာဗျာ chance တွေတိုင်ငံဖြုံးနေတာဒါတိုင်ငံဖြုံးနေတာနောက် Man City မှာဒီနေ့နည်းနည်းလေးစိတ်ပြတ်စရာကသူတို့ရဲ့အားထားရတဲ့တောင်ပံက Bernardo Silva injury ဖြစ်သွားတော့အဲ့နေရာမှာဒါဒုက္ခဝင်လာတယ်ဒုက္ခတော်တော်လေးအလုပ်လုပ်တယ်ဗျဟိုကျွန်တော်တို့သူ့ရှီကနေ 100% perfect တော့မဟုတ်ဘူးဒါပေမဲ့သူ့ရဲ့ဘဲတောင်ပံကပို့ပြီးတော့ threat တောက်လျှောက်လုပ်တယ်။ Manchester City ကခိုင်ဝိုကာသွင်းတဲ့လို offside ဖြစ်သွားတာအပါဝင် chance တွေအများကြီးရတယ်။ Erling Haaland ကျွန်တော်တို့ကတွတ်ထားတာပေါ့လေ။ Haaland hat trick သွင်းပါလားဘလောက်သွင်းမလဲဆိုမျှော်လင့်ထားတယ်။ Haaland ကလည်းတကယ်ကိုစတာပဲဂိုးရတဲ့အလုံးတွေသူကန်တဲ့လုံးတွေသူဂိုးသမားစီတယ်။နောက်တန်းထီတယ်ခေါင်းတိုက်တဲ့လုံးဂိုးသမားမမီမကန်စီတယ်။သူ့အလုံးတွေတော်တော်များများကနောက်တန်းဖြတ်ထုတ်တာဂိုးသမားစီတာနဲ့ဂိုးမရဘူးဂိုးရဖို့ရုန်းကန်ရပြီးတော့ဒါ Manchester City ဂိုးအများကြီးသွင်းဖို့အရည်ရထားရင်ပါရဲ့နဲ့ဒါတကယ်ကိုမထင်မှတ်ပဲနဲ့ပြိုင်ဘက်ဂိုးသမားကြောင့်ဒါပေမဲ့ပြိုင်ဘက်ဒါတော့မှတော့ဂိုးသမားအမားတစ်ချက်လုံးလိုက်သေးတယ်ဒါပေမဲ့ Manchester City ကတော့ AC ပါပဲကွန်းနယ်ကဒီနေ့ဆိုရင် Rodri နဲ့ Matthias Nunes ကတွဲတယ်နောက် Bernardo Silva ကညာ Everest က10ရို့မှာထားပြီးတော့ Phil Foden နဲ့အထောင်တိုက်စင်မှု Haaland ခါစစ်ပါတော့လူငယ်နောက်ခံလူ Sergio Gomez ကိုဒါ AK ရဲ့ Ruben Dias နဲ့ Kyle Walker တို့နဲ့တွဲပြီးတော့ကိုယ်တမတော့ Ederson ပေါ့လေ Ederson လည်းဒါ skill လေးပိုင်းနည်းနည်းပြသွားတယ်အသင်းကောင်းဆောင်ကတော့အခုပူပူနွေ့နွေ့ရေခံရတဲ့ Kyle Walker ဦးဆောင်ခဲ့တယ် Manchester City ကဒီနေ့ပွဲမှာဒါ Guardiola စိတ်ကြိုက်ကစားပွဲကိုတီးတာပဲဒါပေမဲ့ပြဿနာကပြိုင်ပွဲရဲ့ခံစစ်ကောင်းတာရဲ့ Manchester City ဂိုးသွင်းမတေကြတာနဲ့ဖြုံးတီးနေတဲ့အချက်တိုင်ထီသွားတဲ့အလုံးတွေအများကြီးပြား Man City ကတကယ်အားထည့်ပြီးခံရင်ဒီတမကဂိုးရတယ်တခါလေကြတော့လေဟိုပွဲစဉ်တွေကများတော့ပြသူတို့မလိုလားအပဲနဲ့ energy ဖြုံးတဲ့အပိုင်းတွေမလိုဘူးပြပုံမှန်လေးပဲကစားတယ်ဒါပထမပိုင်းမှာမထစ်မှတ်ပဲနဲ့ Bukhari ကဥဆောင်ဂိုးကို45မိနစ်မှာသွင်းခဲ့ပြီးတော့မှမစီဒီကဒုတိယပိုင်းမှာတောက်လျှောက်ဝင်နေဘန်နာရိုဆေးပါပထမပိုင်းနားသွားလို့ဒိုကူကပထမပိုင်းတော့ညာဘက်ချက်မှာကစားတာနောက်ပိုင်းကျမှသူ့ကိုဘယ်ပြန်ပို့လိုက်တယ်ဘယ်ပြန်ပို့ပြီးတော့ကစားတယ်အဲ့မှာသူ့ရဲ့တကူတော့ဆွမ်းဆောင်ရင်ဒုတိယပိုင်းစပြီးပြီးချက်မှာပဲခုလည်း Everest ကပထမဂိုးပေါ့လေအဲ့ဒါ Haaland ချပြီးတော့တကယ်ကောင်းတယ် timing ကိုက်ပြေးနေမှာတစ်ချက်လောက်နောက်ကျရင်မကိုးဘူးဗျာအဲ့ဒါ Everest လာလာပပကန်သွင်းတယ်နောက်ခုလည်း Everest ကပဲ free kick ကန်တယ်အဲ့လုံးကတော့ကုသမညံ့တာပေါ့လေ60မိနစ်မှာပို့လိုက်တဲ့ cross ကဂိုးလေးကိုတန်းဝင်တော့ကုသမထပ်ပေါ်ရင်းနဲ့ချော်ပြီးတော့ဂိုးပေးလိုက်ရတယ်ကျွန်တော်ထင်တာဟာလန်တော့တက်တိုက်ပြီးတယ်မတက်တိုက်ပဲအဲ့မှာဂိုးရပြီးတော့နောက် recon 3မှာ Manchester City ဒုက္ခရောက်တိုင်း pressure ဖြစ်တိုင်းမှာဂိုးတက်သွင်းနေ Rodri တကူတက်သွင်းနေဒါတော့မှ Rodri နှလုံးလောက်ရသေးတယ်တလုံးက wide ဖြစ်သွားတယ်ဒါပေမဲ့တကယ်တက်တရားအလုံးကိုသူသွင်းသွားတယ်ဒီတိုင်းမှာ Phil Foden ရတယ်ဟာလန်ရတယ်ဒိုကူရတယ်ခါလေးကြရင်ဗျာ Manchester City ကလိုတဲ့ပို့ပြီးတော့ဘောလုံးကြီးကို area ထဲမှာအတုစစ်အရမ်းများတခါကျရင်ကန်ထက်လိုက်ရမှာမကမှုဟေးမကမှုအီပေအီပေအီပေပဲနဲ့နောက်ပိုင်းလဲကြာရောစီတီဘက်ကအပြောင်းလဲပေါ့လေဒါ80လောက်လဲကြာလဲကြာဖီးလ်ဖိုတန်နေရာမှာဒီအော်စကာဘောဒိုနောက်ရိုဒရီနေရာမှာကေဗင်ဖီလစ်တိုဒါရူဗီဒီယက်စ်နေရာမှာရီကိုလူးဝစ်ဆိုထည့်ပြီးတော့ကစားအားချသွားတယ်ဒါလက်ရှိချန်ပီယံအတူကမခက်ခဲဘူးဗျာမထစ်မှတ်ပင်နဲ့ရှော့ဖြစ်သွားပေမဲ့ဒါမန်ချက်စတာစီးတီးကချန်ပီယံတို့မီဒီဘယ်တော့ကာပီပရက်ရှာမရှိပဲကြော်ဖြတ်နိုင်တယ်ဒါပေမဲ့မန်ချက်စတာစီးတီးအသင်းအနေနဲ့ကျွန်တော်တို့ဘာသွားတွေ့ရလဲဆိုသူတို့အဲ့မှာအခု Erling Haaland တယောက်တည်းဂိုးမဟုတ်ဘူးပဲနဲ့အခု Everest ကပူအားကိုးရတယ် Everest ရဲ့ World Rate နဲ့ကစားအားတော့တော်တော်ကောင်းတာသူ up and down ဆင်းတယ်ဘလုံးဆင်းယူတယ်သူ make things happen ဖြစ်အောင်သူလုပ်တယ်နောက်ဖန်တီးပဲအပိုင်းမှာဒါပေမဲ့တခါလေကြာတော့ဗျာ De Bruyne မဟုတ်တော့လဲဖန်တီးမှုပေါ့နောက်တစ်ခုက Jeremy Doku နဲ့ Jack Grealish ထားမှာ different ကဘာလဲဆို Jack Grealish ကနောက်တန်းကိုဆွဲခေါ်သွားပြီးတော့မှပြိုင်ဘက်တွေကိုသူ့ရဲ့ wing back တွေကို space ရှာပေးတယ်ဒိုကူကကြတော့မဟုတ်တယောက်တည်း 1v1 ပူကြော်ထွက်တယ်သူအများဖြင့်က 1v1 ပူချက်အခုလောလောဆယ်တော့ကြောက်ရိုင်းတုံးပုံစံလေးပေါ့လေမတိမတက်လေးတွေဖြစ်တယ်လွတ်ထွက်သွားရင်လည်းလွတ်လိုက်ဒါတစ်ခါကျရင်ဆုံးဖြတ်ချက်လေးနည်းနည်းတော့ပါတယ်ဒါပေမဲ့ဟို Guardiola လက်အောက်မှာနောက်တရာဒီလောက်ဆိုရင်ဒိုကူကတကယ်ကောင်းလာမှာတော်တော်ကောင်းမှာအခုကကျွန်တော်တို့ Phil Foden တို့ဘာတို့ကဟိုအရန်ကြီး expectation မြင့်ပြီးတော့မှနည်းနည်းလေးပြန်တက်နေတဲ့ပုံသူ့ performance ကဒါပေမဲ့အခုလောလောဆယ်မှာတော့ Manchester City နဲ့နောက်ကလိုက်ကစားပေမဲ့လက်ရှိ champion က Julian Everest က2ကို Rodri က2ကိုပေါ့လေလူတော်တော်များများကတော့ဒီပွဲမှာ Haaland ကိုဘယ်လောက်သွင်းမလဲဆိုပြီးပြောနေထားပေမဲ့ Haaland ကိုမသွင်းနိုင်ခဲ့ပေတဲ့ဒ
ဒါ 3-1 နဲ့ပဲပြီးသွားတယ်ဒီအစောပိုင်းကန်တဲ့ပွဲမှာ RB Leipzig ကရန်ပွိုင်းကို3ခုတခုနဲ့နိုင်သွားတယ်ဒါ Leipzig ကတော့ထုံးစံတိုင်းဒါဒီအုပ်စုမှာတကယ့်ကို decent club ဖြစ်ပြီးတော့သူတို့အဲဒီမှာ Javi Simon မော်လေဒါ Paris Saint-Germain ကအငှားလာကစားတဲ့ Javi Simon ခြေစွမ်းပြသွားတယ်တိုက်စစ်မှာတော့ Paul Sin နဲ့ဒါဘယ်လိုပြောမလဲ Openda တို့ဥဆောင်ခဲ့ပြီးတော့မှ RB Leipzig ကထုံးစံတိုင်း3ခုတခုနဲ့နိုင်သွားတယ်အဲ့မှာသူတို့ရဲ့လူငယ်ကစားမှာဒါဘယ်လိုပြောမလဲဆက်ကူကိုတိုင်းဘန်ဂျမင်ဆက်ကူလည်းကိုသွင်းသလို Schlanka လည်းကိုသွင်းပြီးတော့ Leipzig က Easy နဲ့ 3-1 နဲ့နိုင်တော့ဒီအုပ်စုမှာ City ကလည်း3မှတ် Leipzig ကလည်း3မှတ်ရပြီးတော့ဒါအုပ်စုကိုဦးဆောင်နေတဲ့ Pep Guardiola အတွက်တော့ Manchester City အသင်းပေါ်ဘယ်လိုမြင်ကြလဲ Man City ကကျွန်တော်အမြင်တော့ Man City အားရရင်မထည့်ဘူးနိုင်ုံလေးပဲကစားသွားတဲ့အပေါ်ပေါ့လေ City ကို City ဘက်ကကြည့်ရတော့များတော့ဒေါသထွက်ကြမှာပေါ့ဘာဖြစ်ဖြစ်ဒါ Haaland ကိုတော့မသွင်း Haaland ကိုမသွင်းတာတော့ surprise ပဲဒါကတော့ City ရော Leipzig ကိုအင်ကွင်းနဲ့အဝေးကွင်းမှာနိုင်ပွဲကိုစီရရှိသွားကြတာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်